အခုကျွန်တော်ရောက်ရှိနေနေရာတော့တောင်ကလာမြစ်တာလမ်းမှာရှိတယ်ပတိရန်ကုန်ဆိုင်ရောက်ရှိနေရဖြစ်ပါတယ်အဲ့တော့ကျွန်တော်မှားထားရလဲအခုအများကြီးကြောင်းနေပြီအဲ့တော့စပြီးတော့စလိုက်အောင်အဲ့ကျွန်တော်အခုစပြီးတော့စမှာတော့လက်ဖက်ရည်ခွတ်ဆန်းပေါ့နော်ဒါဒီဟာကဒီဇိုင်းရဲ့စိဂနေချာလို့ပြောလို့ရတယ်အဲ့ဒါကိုကျွန်တော်စပြီးတော့နှီးကြည့်လိုက်အောင်လုံးဝကိုကျွတ်ကျွတ်ရွှေရွှေလေးနဲ့ကျွ
ကိုရကြတာလေတော်လေးကျွတ်တယ်ပေါ့နော်ပြီးတော့အပေါ်မှာတင်ပေးထားတဲ့ရှိုးလေးကလည်းလက်ဖက်ရည်နဲ့လုပ်ပေးထားတာအဲစားလိုက်တယ်ဆိုရင်သူ့ကျွတ်တဲ့အရာသာနဲ့စိတ်တဲ့အရာသာနဲ့လုံးဝအောင် miss ဖြစ်သွားတယ်ပေါ့တော်လေးစားလို့ကောင်းတယ်လို့ပြောလို့ရတယ်အဲအကြောင်းလေးဒီဆိုင်မှာ signature ဖြစ်နေတာပေါ့အဲကိုကျွန်တော်နောက်တစ်ခုထပ်ပြီးတော့စားမယ်ပေါ့နော်ကျွန်တော်စားမယ့်အရာကကိုကိုနန်ဘိုင်ဘက်ကိတ်ဖြစ်ပါတယ်ဒီကလည်းဒီဆိုင်ရဲ့ signature ပဲတော်လေးနာမည်ကြီးရလို့ပြောလို့ရတယ်အဲတော့စားပြီးတော့စားကြည့်လိုက်အောင်သူ့ရဲ့အသွင်ပြေလေးကခြေတိုင်မဲ့ဆိုရင်ကြောက်ပုံစံလေးပဲဒါပေမဲ့အလဲကအနှစ်ကိုကြတော့သူကပိုင်းရပဲနဲ့လောက်တာအုံတေးကအရင်အီမြလို့ထင်တာပေါ့ဒါပေမဲ့မအီဘူးသူ့ရဲ့ပိုင်းရပဲအနှစ်လေးနဲ့တော်လေးစားလို့ကောင်းတယ်ချစ်ချင်လေးနဲ့တော်တော်လေးအရသာရှိရလို့ပြောလို့ရတယ်ဒီຢာလေးမှားပြီးတော့စားကြည့်လို့ရောကွန်မန့်ပေးချင်ပါတယ်အဲကျော်ခုတောက်မှာတော့ဒီဆိုင်ရဲ့နောက်ထပ် signature ပေါ့နော်ဒါလဲဆိုတော့ cookie latte cup ဖြစ်ပါတယ်အဲတော့ဒါလေးကိုတစ်ချက်လောက်ကြည့်လိုက်အောင်သူ့ရဲ့ပုံမှန်သွေးပြင်ကကြည့်မယ်ဆိုအပေါ်က sugar နဲ့ပေါ့နော်ရှုကောက်ကုတ်တင်လောက်ထားတယ်ပြီးတော့အဲနည်းနည်းလေးမီးမှုန့်ထားတယ်ပြောလို့ရမှာအဲအလုပ်လေးလောက်ထားတယ်ပေါ့သူ့ရဲ့လက်သေးရတာလေးကဘယ်လိုလေးရှိမှချက်လောက်တောက်ကြည့်မယ်ပေါ့နော်အဲအကဲဘိုက်စားရဲဆိုရင်လည်းဒီကပ်ကလုံးဝစားလိုက်အောင်မယ်တော်လေးအဆင်ပြေတယ်ဟုတ်ဒီလက်သေးရဲ့ရတာလေးကတော့ကွကီကပ်လေးနဲ့မလို့နည်းနည်းလေးချိုပြီးတော့စိမ့်နေပေါ့နော်တောက်ရတာအဆင်ပြေတယ်ကဲကော်ဖီခါခါကြီးမကြိုက်ဘူးဆိုရင်ဒီလက်သေးကိုရွေးချက်တင်ပါအဲ့တော့ဒီကူကီရဲ့ရတာလေးကဘယ်လိုရှိလဲဆိုတော့ချက်တော့စားကြည့်လိုက်ရအောင်ကော်လေးကျွတ်ရတယ်ပေါ့နော်ကော်လေးစားလို့ကောင်းတယ်ပြောမယ်ဆိုရင်ဒီကူကီနဲ့ဒီလက်သေးနဲ့တော်လေးလိုက်တယ်လို့ပြောလို့ရပြောတော့သဘောကျကိုဆိုင်ကြောင့်မုတ်တယ်လည်းတော့စားပြီဆိုတော့အေးလေးနည်းနည်းတောက်လိုက်ရအောင်ကျောက်ကူတောက်လိုက်တာကတော့ chu su ဆိုတာပေါ့နော်ဒါလည်းဒီဆိုင်ရဲ့ signature မှာပါတယ်ဒေါ်လေးရတာရှိတယ်ဒေါ်လေးချင်တယ်ဆိုတာနဲ့ပြင်းတယ်အဲ့တော့တောက်လို့တော့ကောင်းတယ်ခဲအခုကျွန်တော် chu su ဆိုတာလေးနဲ့တောက်ပြီဆိုတော့နောက်တစ်မျိုးထပ်ပြီးပြင်ကြည့်မယ်ဒီတစ်မျိုးကတော့ ice honey lemon espresso ပေါ့နော်ဘယ်လိုရတာရှိလဲချက်တော့တောက်ကြည့်အောင်ကော်လေးကောင်းတယ်ပေါ့နော်အက်စပရက်ဆိုရတာလေးပေါ်တယ်ပြီးတော့လီမွန်ရတာလေးလည်းပေါ်တယ်ဟန်နီနည်းနည်းလေးချိုးတဲ့ရတာလေးလည်းကတိုးလေးပေါ်တယ်ပေါ့နော်အဲ့တော့ကော်လေးတောက်လို့ကောင်းတယ်ကျွန်တော်အကြိုက်ထဲမှာတော့ဒါပါတယ်ပေါ့ကျွန်တော်ပုံမှန်ဆိုရင်ကော်ဖီပဲတိတ်ကြအောင်ဒါပေမဲ့ဂျီယာတော့တော်လေးသဘောကျတယ်ကဲဘူချောနည်းနည်းလေးဘိုက်ကချောင်းလိုက်ပြီးတော့ဆက်ပြီးစမယ်ဂျီယာက butter croissant ပေါ့နော်ဒီမှာလည်းဒီက signature လို့ပြောလို့ရတယ်အဲ့တော့စပြီးတော့စကြည့်လိုက်အောင်စတာတော်လေးကောင်းတယ်ပို့ပြီးတော့နူးညံ့တယ်လို့ပြောလို့ရတယ်ပြီးတော့စားလိုက်တာနဲ့သူ့မှာအထဲမှာတုံးပေးထားတဲ့ထောပတ်ရဲ့အနံ့ကိုပါတခါရရဆိုတော့တော်လေးအဆင်ပြေတယ်ကဲလက်သေးတို့ပါတော့တောက်မယ်ဆိုရင်လည်းဒီကတော်လေးလိုက်ဖက်တယ်လို့ပြောလို့ရတယ်
ုဆိုင်ကျွန်တော်တို့စားတာတော်လေးဝါဝါပြီ5ကြီးလည်းပြည့်သွားပြီဆိုတော့ဒီဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါတယ်။အဲနောက်ဗီဒီယိုမှာလည်းပြန်ပြီးတော့တွေ့ကြပါသေးတယ်။အားလုံးပဲတတ်တာ။